ကချင်ပြည်နယ်မှာ IDP လို့ခေါ်တဲ့ပြည်ရင်းအိုးအိမ်စွန်ခွာထွက်ပြေးနေရသူသသိန်းနီးပါးဟာ KIA ကချင်လက်နက်ကိုင်တပ်ဖွဲ့ထိန်းချုပ်ရာဒေသကဒုက္ခသည်စခန်းတွေမှာနေနေကြပါတယ်။ကချင်ဒေသမှာတကြော့ပြန်စစ်ပွဲတွေဖြစ်လာတာခုဆိုရင်ရှင်းနေပြေလာပြီဖြစ်ပြီးအစိုးရတပ်နဲ့ KIA တပ်တွေကြားစစ်ဖြစ်နေတဲ့အကြောင်းရင်းခံတဲ့မှာကြောက်စိမ့်နဲ့ရေအားလျက်စစ်လို့စီမံကိန်းအပအဝင်တဘာဝတရံစာရထိန်းချုပ်နိုင်ရေးရှိမှန်းချက်တွေလည်းပါဝင်ပါတယ်။ Steve Stanford ကချင်ပြည်နယ်ကနေတင်ပြပို့ထားတာကိုကုညာဝင်းအောင်ကပြောပြမှာပါ။မြန်မာနိုင်ငံမြောက်ပိုင်းကချင်ဒေသမှာတကြော့ပြန်စစ်ပွဲဖြစ်လာတာရှင်းနှစ်ပြည့်ဖြစ်ဒေသခံပြည်သူတွေကအထူးအပြုစုတောင်းပွဲလုပ်ကြပါတယ်။နေမြေစိုးမိုးရေးအတွက်မြန်မာတပ်မတော်နဲ့ KIA တပ်တွေကြားဖြစ်နေတဲ့စစ်ပွဲကြောင့်ကလေးအတော်များများဟာလည်းအခုချိန်ထိအောင်ပဲ IDP တွေဖြစ်နေကြပါတယ်။အသက်86နှစ်အရွယ်ဒေသခံဦးဂျန်ဂရောဂမ်မော်ကတော့1962ခုစစ်တပ်ကအာဏာသိမ်းခဲ့ချိန်ကတည်းကစစ်နဲ့ပတ်သက်လို့အတွေ့အကြုံရင့်ကျက်သူဖြစ်ပါတယ်။တနင်္လာမုန်ကနလခမ်းကျွန်တော်အခုလိုမျိုးဖိနှိပ်ခံရတဲ့အတွက်အရန်စိတ်ဓာတ်ကျမိပါတယ်အမျိုးအခြားကလေးတွေတို့ပဲကျွန်တော်ကလေးတွေကိုလည်းကောင်းမွန်တဲ့ပညာသင်ကြားခွင့်ရရှိခြင်းလဲဆိုပေမဲ့အခုလိုမျိုးဖိနှိပ်ခံရတော့သူတို့ပညာသင်ကြားခွင့်မရပါဘူးပြီးခဲ့တဲ့နှစ်တွေကဆလို့ IDB စကန်နေစီတွားရောက်ကူညီခွင့်ကိုပိတ်ပင်ထားပြီးပဋိပက္ခဇုံတွေကအစိုးရအစ်တက်ဘက်ချမ်းမှာပိတ်မိနေတဲ့ဒုက္ခသည်တွေဟာစားနပ်ရိက္ခာရဖို့အခက်အခဲတွေတိုးလာနေတယ်လို့အကူအညီပေးရေးအဖွဲ့တွေကပြောပါတယ်စီဘီတို့ကတည်းကတချိန်ကပိုင်ဆိုင်ခဲ့တဲ့မြေနေရာတွေဟာအခုတော့အစိုးရထိန်းချုပ်မှုအောက်မှာကုမ္ပဏီသစ်တွေကပုံမျိုးရေးတွေလုပ်နေကြပါပြီ။မတ်ရော်ဆန်းဟာစီဘီဒုက္ခတဲ့တူဖြစ်ပါတယ်ဝါနာရီမင်းနာစံစံနဲ့တင်တမတို့ပိုင်ဆိုင်ခဲ့တဲ့အိမ်ကိုအခုချိန်မှာပြန်သွားခဲ့ရင်ဘဝကိုတုံညာကနေပြန်ဆရမှာပါပဋိပက္ခမတိုင်ခင်ကတမတို့ရှိခဲ့ဘူးတဲ့အခြေအနေမျိုးပြန်ရလိမ့်မယ်လို့ကျမမထင်ပါဘူးတမတို့ဘဝတွေကိုတစ်ကနေပြန်ဆရမှာပါမြန်မာစစ်တပ်နဲ့ KIA ကြားလုပ်နေတဲ့ညီညာရေးဆွေးနွေးပွဲတွေကလည်းဒေသတွင်းတယံစာရထိန်းချုပ်နိုင်ရေးအပေါ်အခြေခံစဉ်းစားနေကြတာကြောင့်အောင်မြင်မှုသိပ်မရပဲဖြစ်နေပါတယ် KIA တပ်ကဗိုလ်ချုပ်မရန်စောတောင်ကခုလိုပြောပါတယ်အဲ့ဒါ EA ဝန်ကြီးကအေးလာမယ့်ရွေးကောက်ပွဲမှာဘယ်သူပဲအနိုင်ရရပြတ်တော့စွာစဉ်းစားလှုပ်ဆောင်ပေးဖို့နဲ့တိုင်းရင်းသားတွေအပေါ်နားလည်မှုပေးဖို့လိုသလိုမြန်မာအစိုးရနဲ့ကျွန်တော်တို့တိုင်းရင်းသားအုပ်စုအကြားတရားမျှတမှုအတွက်တိကျတဲ့ရည်မှန်းချက်တစ်ခုရှိဖို့လိုပါတယ်။2020ရွေးကောက်ပွဲနီးလာတာနဲ့အမျှညီညွတ်ရေးနဲ့ဖွံ့ဖြိုးရေးတိုးတက်ရေးလှုပ်သွားမယ်လို့အစိုးရခေါင်းဆောင်ဒေါက်တာဆန်းစုကြည်ကကတိပေးပေမဲ့လည်းဒန်းလူညီများကွင်းနဲ့ဟန်ချက်ညီအောင်ဘယ်လိုထိန်းချုပ်သွားမလဲဆိုတာကတော့ဆက်ပြီးစူးစမ်းနေကြရအောင်မှဖြစ်ကြပါမှာခင်ဗျာ။